โอ้ไอ้ห่าเลยอำแหงแก่တော့เลยจนกายกันเชียนไม่ตื่นสามบ่ว่าเลยสိတ်แท้อูไม่ရှိပါဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့ကိုယ်တိုင်ဟိုဒါဒီဟိုတယောက်ဟိုကျွန်တော်တို့ရဲ့အရန်ခင်ရယ်ကိုဝလင်းဆိုတဲ့အကူတယောက်ကိုစဖို့အတွက်ကျွန်တော်ရိုက်လိုက်တာကိုဝလင်းငါကျွန်တော်မတင်တော့ကိုဝလင်းငါတို့ပုံကိုကြည်စမ်းဆိုပြအဲကိုဝလင်းအဲစတဲ့အကူကတော့မှ graphic ကြီးမလားရယ်စက်ထားတာမလားအဲ့လိုမျိုးစပြန်စတာအဲ့နေညပါပြီးလဲပြီးတော့အဲ့ဒီပုံကဘယ်လိုဖြစ်လို့အပေါ်ရောက်သွားတယ်မသိဘူးအမအစတင်လိုက်တာနဲ့တူတယ်မတင်အောင်မော်ရွှေကွင်းရိုက်ကွင်းပုံမှန်အရန်တိတာထင်ရှားပါတယ်မိကက်ကြီးတွေနဲ့တော့ဘယ်သူမှမကတင်ပေါ်မှာအိတ်မနေပါဘူးလို့ဟုတ်ပထမတော့ဟိုလေးဟိုတိုက်ခိုက်တာကတိုက်ခိုက်ကြမှာပဲဒါပေမဲ့တိုက်ခိုက်လူတယောက်ကျွန်တော်ပြောဟိုမေးခွန်းလေးတစ်ခုပဲမေးချင်ပါတယ်ဒီလူတယောက်ကြာဆုံးသွားလို့ရှင်ထမင်းစားရမှာလားဒီလူတယောက်အောင်မြင်သွားရင်ရောဟိုဘယ်လိုမျိုးငါတို့ဘယ်လိုမျိုးဖြစ်လို့ဘယ်လိုငါတို့ဒီကဏ္ဍထဲမှာပါလို့ဟိုထမင်းစားမှာလားပေါ့เนาะအဲ့လိုမျိုးလေးပေါ့ဟိုကျွန်တော်ကလေဟိုရန်စကားပြောတာထပ်ပေါ့เนาะဟိုဘာအကျိုးရှိသွားလဲကိုတိုက်ခိုက်လိုက်တဲ့လူကိုတိုက်ခိုက်တဲ့လူကဘယ်သူတွေအလုပ်ကျွေးပြုတ်နေလဲဘယ်သူတွေကြောင့်အလုပ်လုပ်နေရတယ်ဆိုတဲ့ဟာမျိုးပေါ့ဟိုကျွန်တော်တို့မြန်မာနိုင်ငံမှာအနုပညာရှင်တိုင်းအလုပ်တစ်ခုပြီးတိုင်းဟိုသူများနိုင်ငံကလို့ဟိုချမ်းသာကျွယ်ဝသွားကြတဲ့အနုပညာရှင်တွေတယောက်မှမရှိပါဘူးအလုပ်တစ်ခုရဲ့သူရဲ့သတ်မှတ်ထားတဲ့စံနှုန်းတစ်ခုပုံမှာပဲကျွန်တော်တို့အနုပညာကြီးဆိုတာရသွားကြတာပါအဲ့ဒီနောက်ပိုင်းမှာစားနေတဲ့ခုနှစ်ရက်သားသမီးရှိပါတယ်အဲ့ဒီခုနှစ်ရက်သားသမီးကိုလှုပ်ကျွေးပြုဖို့သူတို့အနေနဲ့ဟိုမတူတဲ့ကံကြောင်းတရားကြောင့်သာအားလုံးရှေ့မှာဟိုလူတွေအားလုံးရှေ့မှာထွက်ရတဲ့လူတွေဖြစ်နေတာပေါ့နော်အဲပြန်ကြည့်မယ်ဆိုလို့ရှိရင်ခြုံငုံပြီးပြန်ကြည့်မယ်ဆိုတော့မနက်9နာရီကနေညနေ9နာရီ6နာရီတိအလုပ်လုပ်နေရတဲ့လူတွေနီးတူပါပဲကျွန်တော်တို့ဆိုလို့ရှိရင်အားလုံးဒါပြိတ္တကျွေးတဲ့ထမင်းစားနေတာပေါ့ကိုဟိုဟို 2BK အားပေးနေတဲ့ပြိတ္တကြောင့်ကိုရီးယားဒီလိုထမင်းစားနေရတယ်เนาะအဲ့တော့သူတို့အတွက်ကိုကျွန်တော်တို့ကဘာလုပ်ပေးမလဲရှေ့ကဟိုစီနီယာတွေအတိုင်းပါပဲဘရာဟီတာတွေပြန်လုပ်တယ်ဖောင်ဒေးရှင်းတွေပြန်ထောင်တယ်ဒါမျိုးတွေပြန်လုပ်တာ900သားသမီးအတွက်ကိုကျွန်တော်တို့ကပြန်ပြီးတော့အလုပ်ကျွေးပြန်ပြပါမှာအဲ့အဲ့ဒါလေးပဲပြောချင်ပါတယ်ခင်ဗျ